မင်္ဂလာပါ။ဟုတ်ကဲ့ကျွန်တော်ရဲ့ဒီဒုတိယအကြိမ်ရေးတဲ့စာအုပ်ရဲ့နာမည်ကတော့ယင်ခွင်တော်သို့ချီလာများလို့နာမည်ပေးထားပါတယ်။ကျွန်တော်ရဲ့ပထမထောက်တဲ့စာအုပ်ကဒီဒုတိယစာအုပ်ဖြစ်တဲ့ယင်ခွင်တော်သို့ချီလာများနဲ့အချိတ်ဆက်အားရှိနေပါတယ်။ဒီညိုတံများရဲ့ဆုံးမကကြတော့ဒီသခင်ခွတ်တော်နဲ့မိတ်ဆက်ပြီးတဲ့စာအုပ်ဖြစ်ပါတယ်ခွတ်တော်ကဘယ်သူလဲခွတ်တော်ကကယ်တင်ရှင်ဖြစ်တယ်ဆိုတဲ့အရာတွေကိုဒီကျွန်တော်ဒီအသေးစိတ်အနေနဲ့ရှင်းပြထားတဲ့စာအုပ်ဖြစ်ပါတယ်ဒီတစ်ခေါက်ရေးတဲ့ဒုတိယအကြိမ်ရေးတဲ့ယင်ခွတ်တော်ချီလမ်းများကြတော့ဒီကယ်တင်ရှင်သခင်ခွတ်တော်စီကိုလူတွေခိုးလုံးတိုးဝင်ပြီးတော့ခွတ်တော်အားဖြင့်ကယ်တင်ခြင်းရတယ်ဆိုတဲ့အကြောင်းဒီသခင်ခွတ်တော်နဲ့အတူတူကျွန်တော်တို့တဆင့်ချင်းဝိညာဉ်ရေးတတတက်လှမ်းပြီးတော့ဘုရားသခင်ရဲ့ယင်ခွင်တော်ကိုရောက်ရှိနိုင်တယ်ဆိုတဲ့အကြောင်းကိုရေးသားထားတဲ့စာအုပ်ဖြစ်ပါတယ်။ဒီစာအုပ်ရေးရတဲ့အကြောင်းရင်းကတော့ခုနကကျွန်တော်ပြောတဲ့အတိုင်းပါပဲ။ကျွန်တော်ဒီဘုရားသခင်ရဲ့ယင်ခွင်တော်ဟာကျွန်တော်တို့အားလုံးရဲ့နောက်ဆုံးရည်မှန်းချက်ပန်းတိုင်ဖြစ်တယ်။ဆိုတော့ဖះရဲ့ယင်ခွင်တော်ကိုရောက်ရှိဖို့ရန်အတွက်ကျွန်တော်တို့ဟာသခင်ခွတ်တော်ကိုဒီအပြည့်အဝယုံကြည်လက်ခံပြီးတော့သခင်ခွတ်တော်ရဲ့လက်တော်ထဲမှာကိုယ့်ကိုယ်ကိုဆက်ကပ်အပ်နံပြီးတဲ့အခါမှာခွတ်တော်ရဲ့ဆွဲခေါ်မှုခွတ်တော်ရဲ့ပုံသွင်းပြုပြင်မှုအောက်မှာတဆင့်ချင်းဝိညာဉ်တတတိုးတက်ရင်းကျက်လာပြီးတော့နောက်ဆုံးမှာဖះရဲ့ယင်ခွင်တော်ကိုရောက်ရှိဖို့ရန်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီစာအုပ်ကိုရေးထားတာဖြစ်ပါတယ်ဒီစာအုပ်ထဲမှာပါရှိတဲ့အကြောင်းအရာတွေကတော့ပထမအခန်းမှာလူရဲ့သဘောတဘာဝပေါ့နော်လူရဲ့သဘောတဘာဝကိုရေးထားဖြစ်တယ်ဒုတိယအခန်းမှာကြတော့ကျွန်တော်တို့ဒီလူသားတွေထာဝရတည်းရဖို့အတွက်ဘုရားသခင်ရဲ့စီမံကိန်းပေါ့နော်ဒီဘုရားသခင်ရဲ့စီမံကိန်းဟာဘယ်လိုရှိသလဲခမည်းတော်ဘုရားသားတော်ဘုရားဝိညာဉ်တော်ဘုရားပုဂ္ဂိုလ်သုံးပါးတို့ဟာပူပေါင်းပြီးတော့ဘယ်လိုမျိုးဒီစီမံကိန်းချမှတ်လုပ်ဆောင်ခဲ့ကြသလဲဆိုတဲ့အကြောင်းကိုရေးထားတာဖြစ်ပါတယ်။နောက်အခန်း3မှာကြတော့ဘုရားသခင်ရဲ့ယင်ခွင်တော်သို့ရောက်ရန်နီလန်းဆိုတာကိုရေးထားပါတယ်။အဲ့ဒီမှာတော့ဘုရားရဲ့ယင်ခွင်တော်ကိုပို့ဆောင်ပေးတဲ့သူသခင်ခွတ်တော်ကယ်တင်ရှင်ရဲ့နော်သွေးသွန်းအသေးခံခြင်းဆိုတဲ့အခန်းကဏ္ဍသခင်ခွတ်တော်ဟာဘုရားနဲ့လူတွေရဲ့ကြားမှာနော်ဒီယင်ကြားစီပြန်လဲတင့်မြတ်ပေးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတဲ့အကြောင်းသူအားဖြင့်ကျွန်တော်တို့ဟာစာတန်ရဲ့ချုပ်နှောင်ခြင်းကလွတ်မြောက်လာတယ်ဆိုတဲ့အကြောင်းသခင်ခွတ်တော်သာလျှင်ပဲကယ်တင်ခြင်းရောက်ဖို့အတွက်ဖျားသခင်ရဲ့ယင်ခွင်တော်ရောက်ဖို့အတွက်နီလန်းဖြစ်တယ်ဆိုတာကိုဒီအခန်းသုံးမှာကျွန်တော်ရေးထားပါတယ်ဒီအခန်းလေးကြတော့ဒီဖျားရဲ့ယင်ခွင်တော်တို့ဝင်ရောက်ဖို့ရန်ဒီတက်လှမ်းမှုအဆင့်ဆင့်ဆိုတာရေးထားပါတယ်ဆိုတော့ဒီသခင်ခွတ်တော်ကိုယုံကြည်လက်ခံပြီးတဲ့အခါမှာကျွန်တော်တို့ဒီနောက်ဘယ်လိုအဆင့်တွေနဲ့ဆက်သွားရမလဲပေါ့ပထမအဆင့်ဒုတိယအဆင့်တတိယအဆင့်စတုတ္ထအဆင့်ပဉ္စမအဆင့်သတ္တမအဆင့်အစရှိသဖြင့်ကျွန်တော်တို့ဒီတက်လှမ်းရမယ့်ဝိညာဉ်ရေးအတ္တနော်ဒီ legacy နော်အဆင့်ဆင့်ကိုကျွန်တော်အသေးစိတ်ရေးထားတာဖြစ်ပါတယ်နောက်အခန်း5ကြတော့ဘုရားသခင်ရဲ့ယင်ခွင်တော်၌ဘုန်းတော်ဝင်စားခြင်းဆိုတဲ့အကြောင်းဖြစ်ပါတယ်အဲ့ဒီအခါကျတော့ကျွန်တော်တို့ဒီ eschatology တစ်ခုလုံးကိုကျွန်တော်ရှင်းပြထားတာဖြစ်ပါတယ်ဆိုလိုချင်တာကတော့ခရစ်တော်သခင်ဒုတိယအကြိမ်ပြန်လဲကြွလာမယ်ကြွလာတဲ့အခါမှာလူသားတွေကိုလာပလင်ဖြူတရားစီရင်ခြင်းပေါ့ general judgment ပေါ့နော်ဒီအထွေထွေတရားစီရင်ခြင်းပြုလုပ်မယ်ဒီလိုတရားစီရင်ခြင်းပြုလုပ်ပြီးတဲ့အခါမှာနောက်ဆုံးမှာဒီသခင်ခရစ်တော်၌ယုံကြည်ခိုလုံချတဲ့စစ်မှန်သောယုံကြည်သူတွေရဲ့အတ္တတာသခင်ခွတ်တော်နဲ့တူပေါင်းစပ်ပြီးတော့သခင်ခွတ်တော်ရဲ့ဒီဆွဲခေါ်မှုเนาะအားဖြင့်ကြီးစွာသောအားဖြင့်အဖဖျားသခင်ရဲ့ယင်ခွင်တော်တို့ကျွန်တော်တို့တက်လှမ်းကြမယ်ဆိုတဲ့အကြောင်းကို
အသေးစိတ်ရေးထားပါတယ်။နောက်ဆုံးအခန်းပေါ့အခန်း6ကြတော့ဒီဖျားသခင်ရဲ့ယင်ခွင်တော်ကိုရရှိပိုင်ဆိုင်သူတွေရဲ့အသက်တာနဲ့အလေအလာလို့ခေါ်ထားပါတယ်။အဲ့ဒီအထဲမှာကြတော့ဒီဖျားရဲ့ယင်ခွင်တော်ကိုရရှိပိုင်ဆိုင်ထားတဲ့သူဟာဘယ်လိုအသက်တာမျိုးလဲ။သူ့ရဲ့အလေအလာဘယ်လိုလဲ။သူ့ရဲ့ရှင်သန်မှုကဘယ်လိုလဲဆိုတဲ့အရာကိုကျွန်တော်ဒီတဆင့်ချင်းပေါ့ဒီအချက်အလက်တွေနဲ့ကျွန်တော်အသေးစိတ်ရေးသားထားတာဖြစ်ပါတယ်ဆိုတော့နောက်ဆုံးမှာဒီစာအုပ်ဖတ်လိုက်တဲ့အခါမှာဖျားသခင်ရဲ့ယင်ခွင်တော်ဟာလူသားတယောက်စီအတွက်ဖြစ်ပါတယ်နောက်ဒီယင်ခွင်တော်တို့ရောက်ရှိဖို့အတွက်ဖျားသခင်ကအလိုဆန္ဒရှိတယ်ဒီယင်ခွင်တော်ကိုရောက်ရှိဖို့အတွက်ဖျားသခင်ဟာတခုတည်းသောနိလန်းဖြစ်တဲ့သူ့ရဲ့တပါးရသောသားတော်သခင်ခွတ်တော်ကိုဒီကဘာလူသားတွေစီကိုဆီလွတ်ပေးတယ်ဆိုတော့ခွတ်တော်ဟာလည်းပဲဒီကက်တင်ရှင်ဖြစ်နေနော်သွေးသွန်အသေးခံပြီးတဲ့အခါမှာလူသားတွေကိုကက်တင်ပေးခဲ့တယ်ဆိုတော့လူတွေကလည်းခွတ်တော်သခင်ကိုယုံကြည်ခြင်းအဖြစ်ကက်တင်ရရှိလာကြတယ်ခွတ်တော်ကိုယုံကြည်ခြင်းအဖြစ်ကက်တင်ရရှိလာတဲ့လူတွေဟာဒီခွတ်တော်သခင်ရဲ့လက်တော်အထဲမှာနော်ဒီခွတ်တော်ရဲ့ဆွဲခေါ်မှုအောက်မှာနော်ဒီနေ့စဉ်တက်တာမှာနော်ဒီဝိညာဉ်တက်တာတဆင့်ချင်းနော်တဖြည်းဖြည်းချင်းတိုး၍တိုး၍နော်ရင့်ကျက်ကြီးထွားနေရတယ်ဆိုတဲ့အကြောင်းအရာတွေဖြစ်ပါတယ်ဆိုတော့ဒီစာအုပ်ကိုဖတ်ရှုခြင်းအပြင်ဒီစာဖတ်သူပရိသတ်ညီကူမန်မတယောက်စီရဲ့တတဟာဖခင်ရဲ့ယင်ခွင်တော်ကိုနော်ဒီတန်ဖိုးထားချစ်ခင်မြတ်နိုးတန်းတမြှော်မှန်းတတ်ဖို့ ਨੇ သခင်ခွတ်တော်ကိုအပြည့်ဝနော်ယုံကြည်လက်ခံတတ်ဖို့ယုံကြည်သူခရိယန်တယောက်ရဲ့အတ္တတရားနဲ့ဆိုင်မှုလေးနဲ့မှုအနစ်တရားတန်ဖိုးတွေကိုနားလည်သဘောပေါက်ပြီးတဲ့အခါမှာဘုရားသခင်အလိုရှိတဲ့အတ္တတမှာအပြည့်အဝရှင်သန်လျှောက်လန်းနိုင်ဖို့အတွက်ရည်ရွယ်ပြီးတော့ရည်ထားတာဖြစ်ပါတယ်ဒီစာဖတ်သူပရိသတ်ကိုပြောချင်တာကတော့ဒီယင်ခွင်တော်ခြေလမ်းများကိုဖတ်ပြီးတဲ့အခါမှာဘုရားသခင်ရဲ့ယင်ခွင်တော်ကိုခံစားနိုင်ကြပါစေသခင်ခွတ်တော်ရဲ့ယွေနိုကေတင်ချင်းအမှုတော်မြတ်ကိုတန်ဖိုးထားနိုင်ကြပါစေခွတ်တော်ကိုယုံကြည်လက်ခံတော်မိမိရဲ့အတ္တတာရဲ့ဒီကြီးမြတ်သောအဖြစ်အခြေအနေမိမိရဲ့ယုံကြည်သူခရိယန်တယောက်ရဲ့ဒီဘဝအနှစ်သာရတန်ဖိုးကိုတာ၍နော်သိမြင်ခံစားပြီးတော့ဖခင်သခင်ရဲ့ယင်ခွင်တော်ကိုအမြဲတမ်းတက်လှမ်းနိုင်ကြပါစေလို့ဒီဆန္ဒပြုပါတယ်ဆုတောင်းပေးပါတယ်အယောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ။